လာမယ့်2023ခုနှစ်မတ်လ10ရက်နေ့မှာဆိုရင်မြန်မာနိုင်ငံမှာတက္ကသိုလ်ဝင်စာမေးပွဲကျင်းပမှာဖြစ်ပေမဲ့ဖြေဆိုခွင့်လျှောက်ထားတဲ့ဥယေကနှစ်သိန်းအောက်ပဲရှိနေတယ်လို့စက်ကောင်စီပညာရေးဌာနနဲ့နှီးစပ်တဲ့တိုင်းဝိုင်းစီကသိရပါဗျ။စက်ကောင်စီကကျင်းပတဲ့တက္ကသိုလ်ဝင်စာမေးပွဲကျင်းပဖို့ကတော့အချိန်အဖြစ်တလတာပဲကျန်တော့တာပါ။ပြီးခဲ့တဲ့2022ခုနှစ်တက္ကသိုလ်ဝင်စာမေးပွဲမှာဖြေဆိုသူဥယျာဉ်2,800ကျော်ရှိတယ်လို့စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံစာစစ်ဌာနကထုတ်ပြန်ထားပေမဲ့2023ခုနှစ်မှာဖြေဆိုခွင့်လျှောက်ထားသူဥယျာဉ်3,800ကျော်ပဲရှိတော့တာလည်းဖြစ်ပါတယ်ဒီစည်းရင်းတွေကိုကြည့်မယ်ဆိုရင်အရတားဆိုရလက်ထက်2020ခုနှစ်ကကျင်းပခဲ့တဲ့နောက်ဆုံးစာမေးပွဲထက်ဖြေဆိုသူဥယျာဉ်9,300ကျော်လျော့နည်းနေပါတယ်ဒါဟာအာဏာသိမ်းတာနှစ်နှစ်ပြည့်တဲ့အချိန်ထိစစ်အာဏာသိမ်းမှုမအောင်မြင်သေးတာကိုပြသတာဖြစ်တယ်လို့လေလာသူတွေကသုံးသပ်ပါတယ်။ဒါပေမဲ့သူကတော့ဒါဆိုရတည့်ရဲ့အနေနဲ့အတိမတ်ပြုခံရလို့ဒါသူလှုပ်ရှားရှိတဲ့လုပ်ငန်းကိုဒါလှုပ်တာပါပဲ။တကယ်တမ်းကပြည်သူပေါ်စေနာထားလို့ပညာတက်စေခြင်းလို့ဆိုတဲ့စေနာတော့ရှိမှာတော့မဟုတ်ဘူး။ဘာလို့ဆိုတော့ကျွန်တော်တို့ဒီလုပ်ငန်းတွေဆိုတာကလည်းဒါကျွန်တော်တို့အာဏာမသိခင်တုန်းကနဲ့အာဏာသိပြီးတဲ့ဒါဖြစ်ဆိုတဲ့ចောင်းသားအရေးအတွက်ရဲ့ဌာနမှုကဒါကျွန်တော်ကြည့်လိုက်ရင်ဒါပြည်သူလိုလားတဲ့ဒါပညာရေးလားပြည်သူမလိုပြည်သူအများစုမလိုလားတဲ့ပညာရေးလားဆိုတာကပညာရေးထက်သူတို့အုပ်ချုပ်မှုကိုလိုလားတယ်လားမလိုလားဘူးဆိုတာဒါပြည်သူကဒါလုံရက်နဲ့လဲဒါတက်တည်ပြပြီပေါ့ဒါသူတို့ကတော့သူလုပ်ငန်းရှင်တခုအနေနဲ့ပဲဒါကျင်းပတယ်လို့ဒါယူဆပါတယ်ဘလို့မျိုးပညာတတ်တွေကလေးတွေပေါ်စေနာထားလို့ပညာတက်စီခြင်းလို့ဆိုတော့ဟိုစိတ်ရင်းခံတဲ့လောက်တော့ပို့ဘူးလို့တော့ဒါကျွန်တော်အနေနဲ့တော့ဒါသုံးသပ်မိပါတယ်ဗျ2021 2022ခုနှစ်တက္ကသိုလ်ဝင်စာမေးပွဲအောင်စည်းတွေကိုစစ်ကောင်စီကဇွန်လ18ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒီစာမေးပွဲမှာကြာဆုံးသူတွေနဲ့အကြောင်းမျိုးမျိုးကြောင့်မဖြေဆိုခဲ့တဲ့သူတွေအတွက်2023ခုနှစ်မှာတက္ကသိုလ်ဝင်စာမေးပွဲနောက်ဆုံးတစ်ချိန်ကျင်းပပေးသွားမယ်လို့စစ်ကောင်စီရဲ့ပညာရေးဌာနကကြေညာထားပါတယ်။တရားမျှတမှုလည်းမရှိသလိုမျိုးဘယ်လိုပေါ့လဲတရားမျှတမှုမရှိတော့ဘူး။ဘာဖြစ်လို့လဲဆိုတော့တို့ကသူတို့ရဲ့နာမည်ရအောင်သူတို့တခုခုတော့ဟိုဘယ်လိုမှတမတ်ကြတဲ့ဆံမွေးမျိုးတော့ဖြစ်လာမှာမဟုတ်ဘူး။ဥပမာတိုးခေတ္တကမော်ဒရေးရှင်းက35ပတ်ဆိုရင်တို့ကအစိတ်လောက်နဲ့ပြင်ပြနေပါလေ။ဘာမှလည်းမသိတယ်လေဘာမှလည်းမတတ်ဘဲနဲ့အောင်ပြေးပြီးဒီမှာဒါဖြစ်တယ်။အနာသိစကောင်စီကကျင်းပပြုလုပ်တဲ့ဆံမွေးပွဲကိုဝင်ဖြေတဲ့ចောင်းသားចောင်းသူတွေဟာအချောင်လိုချင်တဲ့ចောင်းသားတွေဖြစ်ပြီးစစ်ကောင်စီကအောင်ချက်ကောင်းအောင်သာပြုလုပ်နေမှာဖြစ်တယ်လို့အဲ့ဒီဆီယာမကဆိုပါတယ်။ဒါအပြင်စကိုင်းတိုင်းရမပင်မြို့နယ်မှာရှိတဲ့ចောင်းသားမိဘတဦးကတော့စစ်ကောင်စီကအခုလိုကျင်းပတဲ့အပေါ်ဥပပေါင်းဆောင်ရွက်မှာမဟုတ်တယ်လို့တာသမီတွေကလည်းဝင်ရောက်ဖြေဆိုခိုင်းမှာမဟုတ်ဘူးလို့ဆိုပါတယ်။သူတို့ပေါ့လားကျွန်တော်တို့အားလုံးကသူတို့ရင်တော်ပြည်သူအနေနဲ့ပြည်သူများများတမ်းမာရေးပညာရေးစသဖြင့်ကျွန်တော်တို့အားလုံးလည်းပတ်နိုင်ခဲ့ပြီပေါ့နော်ဒီအတွက်ကြောင့်မို့အဲ့ဒီဘက်မှာရောက်နေတောင်းမှုကြောင့်လားလို့အနည်းငယ်ရခဲ့ခြင်းနဲ့ပေါ့နော်အဲကျွန်တော်တို့ပြည်သူဘက်ကနေပြည်သူများအောင်လို့ပြည်သူတွေတားရဲ့ရည်ရည်ဖို့အားဖြင့်ပြည်သူရဲ့ခံတင်နေပေါ့နော်ပြည်သူဘက်ကနေပြီးတော့မမမမက်ရည်ရည်ပြီးတော့အများကောင်းကျိုးကိုချိုးဖိနိုင်တဲ့တောင်းမှုကြောင့်လားဖြစ်ပေါ်ရတဲ့ကျွန်တော်ပြည်သူရဲ့ခံတင်တာပေါ့နော်စစ်ကြုံပညာရေးကိုစန့်ကျင်တော်လှန်နေကြတဲ့ CDN ចောင်းသားចောင်းသူတွေအားလုံးကိုဂုံပြုမှတ်တမ်းတင်တယ်လို့အာဏာသိမ်းစစ်တပ်ရဲ့အတန်းတင်စာမေးပွဲတက္ကသိုလ်ဝင်စာမေးပွဲတွေရဲ့အောက်လက်မှတ်တွေဟာတရားမဝင်ဘူးလို့လည်း NUG က2022ခုနှစ်ကထုတ်ပြန်ထားပါတယ်စစ်ကောင်စီကဖွင့်လှစ်တဲ့စာတင်ကြောင်းတွေမှာတက်ရောက်နေသူတွေနဲ့မတက်ရောက်နေသူတွေကြားသဘောထားကွဲလွဲမှုတွေရှိနေတယ်လို့တစ်ဖက်မှာလည်း NUG ဘက်ကကလေးငယ်တွေရဲ့ကြားကာလပညာရေးတွေလည်းစောင့်ရက်နေတာတွေလည်းရှိပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ပညာရေးဝန်ကြီးဌာနကတော့ပြည်သူပညာရေးကြောင်းအသိအမှတ်ပြုမူဝါဒ17ချက်နဲ့အတူ information and technology security guideline တွေကိုလိုက်နာမယ်ဆိုတဲ့ဝန်ခံကတိနဲ့ဂျာကာလာအခြေခံပညာပြည်သူပညာရေးကျောင်း15ကျောင်းကိုအတိအမှတ်ပြုထားတယ်လို့2023ခုနှစ်ဖေဖော်ဝါရီလ4ရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်ကတော့မောင်ခန့်တွေပါ